မင်္ဂလာပါထမင်းပေါင်းအကျော်လို့လိုပဲမိဖို့ကြောင့်မှအရေးကြီးဆုံးဖြစ်တဲ့ရင်းနှီးလေးကိုရွေးချယ်မယ်ဆိုရင်81ရင်းနှီးလေးနဲ့မိတ်ဆက်ပေးချင်ပါတယ်အခုဒီ81ရင်းနှီးလေးရဆိုလို့ရှိရင်အကျန်းခံတဲ့ပြင် quality လေးကောင်းတယ်ပြီးရင်သူကအပြင်ဘက်မှာ fiber လေးနဲ့ပြုလုပ်ထားတဲ့အတွက်အပူစီးကူးမှုလည်းမရှိဘူးအတွင်းဘက်မှာဒီ steel တစ်ထပ်ပါဝင်တဲ့အတွက် fiber ကနေ chemical ကြွပြီးတော့ဒီကျန်းမာရေးကိုထိခိုက်မှလည်းစိုးရင်ကြမလိုပါဘူးဒါအပြင်သူကအချိန်တစ်ခုဒီအပူကိုထိန်းထားပေးနိုင်ပါသေးတယ်ဒီ81ရင်းနှီးလေးရဲ့ size ကတော့ 1.8 လီတာဝင်ဆက်ပြီးဝက်အနေနဲ့ဆိုလို့ရှိရင်တော့1500အထိသုံးစွဲမှာပဲဖြစ်ပါတယ်81ရင်းနှီးလေးကိုလိုအပ်လို့ဝယ်ချင်နေဆိုရင်တော့ Home Electronics showroom တွေမှာရရှိနိုင်ပါတယ်ရှင်